ဒေါက်တာနေဆုမောင်ကိုဖတ်လိုက်တာဟာဘိုးချုပ်မင်းအောင်လှိုင်ကဘိုးချုပ်တန်းရွှေရဲ့ဩဇာကိုဆန့်ကျင်ပြီးတော့လုံးဝတော်လှန်ပုန်ကန်လိုက်ပြီဆိုတာကိုထင်ထင်ရှားရှားသိမြင်ရတဲ့အမှတ်လက္ခဏာတစ်ခုပါ။အားလုံးပဲမင်္ဂလာပါ။ DH Studio ကနေပြန်လည်ကြိုဆိုပါတယ်။ဟောင်းဦးတန်းရွှေရဲ့သမတ်ဖြစ်သူဒေါက်တာနေဆိုးမောင်ကိုနိုင်ငံတော်တည်ငြိမ်အေးချမ်းမှုပြက်ပြားအောင်လူမှုကွန်ရက်ကနေလှုံ့ဆော်တာကြောင့်ဖမ်းဆီးလိုက်ပြီလို့စစ်ကောင်စီထုတ်ပြန်ပါတယ်။စစ်ကောင်စီရဲ့ထုတ်ပြန်ချက်ထဲမှာတော့ရန်ကုန်မြို့မရန်ကုန်မြို့နယ်မှာနေထိုင်တဲ့ဒေါက်တာနေဆိုးမောင်ကိုအောက်တိုဘာ23ရက်ညနေ6နာရီခွဲကမန္တလေးပြည်ကြီးတခုံရဲစခန်းမှာဖမ်းဆီးအမှုဖွင့်ထားတယ်လို့ဆိုပါတယ်။ဒေါက်တာနေဆိုးမောင်ကိုဖမ်းဆီးရတဲ့တိကျတဲ့အကြောင်းရင်းကိုတော့စစ်ကောင်စီရဲ့ထုတ်ပြန်ချက်မှာဖော်ပြမထားပါဘူး။အခုလိုစစ်ကောင်စီကထုတ်ပြန်ချက်မထုတ်ခင်ကတည်းကဒေါက်တာနေဆိုးမောင်ကိုစစ်ဘက်ရဲ့ရလုံးချုပ်ရေးတပ်ဖွဲ့စရဖကဖမ်းဆီးစစ်ဆေးနေတယ်လို့စစ်တပ်ဝါဒပြန် Telegram Channel တစ်ခုဖြစ်တဲ့စွမ်းရီထက် Channel ကအောက်တိုဘာ23ရက်မှာသတင်းဖြန့်ခဲ့တာရှိပါတယ်။ NLD ပါတီဒုတိယဥက္ကဋ္ဌမန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ရဲ့နာရေးရက်လည်ကနေအပြန်မှာဒေါက်တာနေဆိုးမောင်ကိုဖမ်းဆီးတာလို့စစ်တပ်ဝါဒပြန် Channel ကပြောထားပါတယ်။အဲ့ဒီ Channel ကသတင်းဖြန့်ဝေရာမှာမန္တလေးကျုံပေးလမ်းလျှောက်နေတဲ့ဒေါက်တာနေဆိုးမောင်ရဲ့ဓာတ်ပုံသူရေးသားထားတဲ့ Facebook post တစ်ခုကိုပါ screenshot ယူပြီးပူးတွဲဖော်ပြထားပါတယ်။ Facebook screenshot ကတော့ဒေါက်တာဇော်မြင့်မောင်ရဲ့လက်ထက်မှာမန္တလေးမြို့ကြီး Smart City ဖြစ်အောင်ကြိုးပမ်းခဲ့တာပြည်သူတွေကိုပျော်ရွှင်အောင်ထားနိုင်တာတွေကိုလေးစားသမှုနဲ့ကာရဝပြုတဲ့အကြောင်းရေးသားထားတာပါ။စစ်ကောင်စီကိုလူမှုကွန်ရက်ကနေဝေဖန်ရေးသားမှုတွေပြုလုပ်တဲ့ပြန်ကြားရေးဝန်ကြီးဟောင်းဦးရဲထွတ်ကိုဖမ်းဆီးချိန်ကဒေါက်တာနေဆိုးမောင်ကိုလည်းတပါးရဲဖမ်းဆီးဖို့စစ်တပ်ဝါဒဖြန့် Channel တွေကလုံဆော်တာတွေရှိခဲ့ပါတယ်စစ်တပ်ဆန့်ကျင်သူတွေကိုဒေါက်တာနေဆိုးမောင်ကအားပေးထောက်ခံတာကြောင့်ပြည်ပမှာလွတ်မထားသင့်တော့ပဲဖမ်းဆီးထောက်ချဖို့နမေကြီးဟန်ငိဦး Telegram Channel ကလုံဆော်ခဲ့မှုပါတယ်စစ်တပ်မှာဒုတိယဗိုလ်မှူးကြီးတက်မတော်စေးတက္ကသိုလ်မှာလည်းကတိကဖြစ်ခဲ့သူဒေါက်တာနေဆိုးမောင်က 2015-2020 ရွေးကောက်ပွဲတွေမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ကိုမဲပေးခဲ့တယ်လို့ထုတ်ဖော်ပြောဆိုခဲ့တဲ့သူပါ2021ခုနှစ်ဖေဖော်ဝါရီ1ရက်မှာစစ်တပ်အာဏာသိမ်းပြီးနောက်စစ်တပ်အာဏာသိမ်းမှုကိုဆက်ကျင်သူတွေနဲ့အတူလမ်းပေါ်မှာဒေါက်တာနေဆိုးမောင်ကိုတွေ့ခဲ့ရပါတယ်ရှင်။ဒေါက်တာနေဆိုးမောင်ကိုဖတ်လိုက်တာဟာဘိုးချုပ်မင်းအောင်လှိုင်ကဘိုးချုပ်တန်းရွှေရဲ့ဩဇာကိုဆန့်ကျင်ပြီးတော့လုံးဝတော်လှန်ပုန်ကန်လိုက်ပြီဆိုတာကိုထင်ထင်ရှားရှားသိမြင်ရတဲ့အမှတ်လက္ခဏာတစ်ခုပါ။ချိန်မမကောင်းချိန်မလက်မမကောင်းလက်မဆိုးသလိုတရားဥပဒေကိုဖောက်ဖျက်လို့ဖောက်ဖျက်တဲ့သူကသာဥပဒေနဲ့အညီအရေးယူလိုက်တာပါ။ဘုဒ္ဓံရွှေကိုလှန်တာမဟုတ်ပါဘူးလို့တချို့သောစေအုပ်စုလိုလားသူတွေကခြေပပြောဆိုကောင်းပြောဆိုခြင်းမလိုက်မယ်တကယ်တော့စေအုပ်စုယဉ်ကျေးမှုမှာဥပဒေဆိုတာလိုသလိုသုံးတဲ့လက်နက်တစ်ခုသာဖြစ်ပါတယ်ဥပဒေနဲ့အညီဆိုတာဟာပြည်သူလူထုအတွက်သာဖြစ်ပြီးတော့သူတို့လူဒန်းစားသူတို့လောကအတွက်တော့အဲ့ဒီစကားဟာဟာတာအမြသာဖြစ်ပါတယ်ဒေါက်တာနေဆိုးမောင်ကိုဖမ်းလိုက်တဲ့အဖြစ်အပျက်ကနေကျွန်တော်တို့ထပ်ပြီးတော့မြင်နိုင်တဲ့အချက်တစ်ချက်ကတော့စစ်အုပ်စုအတွင်းစီလုံးညီညွတ်မှုဟာအကြီးအကျယ်ရိုင်းနေပြီးတော့ပြိုလဲကျလူနီနီဖြစ်နေပြီဆိုတဲ့အချက်ပါစစ်အာဏာရှင်ဟောင်းနေတဲ့စစ်အာဏာရှင်အစ်တတွေကြားကစီလုံးညီညွတ်မှုဟာကြားနဲ့မြောက်အမီးချင်းချီထားတဲ့စီလုံးညီညွတ်မှုအစ်စ်လောက်ပဲရှိတော့တယ်ဆိုတာပေါ်လွင်လာပါပြီအမီးချင်းချီထားတော့တယောက်ထရင်တယောက်လဲနာမှာမို့မကျေနပ်သမျှကိုအောက်ဤမျိုးသိပ်ပြီးတော့ကြိတ်မိတ်တီးခံနေကြတာဆိုတော့သိသာလာပါပြီဘုကြုံမင်းအောင်လှိုင်ကိုစစ်အာဏာရှင်ပြုတ်တွေဖြစ်ကြတဲ့ကြန့်ခံရေးခေါင်းဆောင်တွေကမထီတထီကလိတာတေရတာတွေမဘာသာကခနဲ့တာစောင်းမြောင်းတာတွေရဲ့နောက်ွယ်မှာဘာတွေရှိနေတယ်ဆိုတာတဖြည်းဖြည်းရုပ်လုံးပေါ်လာနေပါပြီဘုကြုံမင်းအောင်လှိုင်ရဲ့အည်အသွေးမမီတဲ့ခေါင်းဆောင်မှုနဲ့ပတ်သက်ပြီးတော့စစ်ခေါင်းဆောင်အဟောင်းအသစ်အားလုံးလိုလိုကအထင်သေးကြပါတယ်ဒါအပြင်ဘုကြုံမင်းအောင်လှိုင်ရဲ့အလိုရမဲ့ကြီးမားမှုကိုသူတို့စစ်ဖို့အချင်းချင်းကတောင်မှသီးမခံနိုင်အောင်ဖြစ်နေကြပုံရပါတယ်သူသာအာဏာမသိမ်းခဲ့ရင်စစ်အုပ်စုရဲ့အခြေအနေဟာအများကြီးကောင်းနေပြီလို့တွေးတောနေတဲ့စစ်ဘုံကျုပ်တွေကလည်းမနှဲမနှောပါအခုတော့အာဏာသာလိုချင်ပြီးတော့ပိုင်အောင်မထိန်နိုင်တဲ့သူ့ကိုတခြားစစ်ဘုံအဟောင်းအသစ်တွေကတော်တော်ညှို့ညင်နေကြပါပြီဒါကြောင့်လဲကြိတ်မိတ်မျိုးသိပ်အုံအီးထားကြတဲ့သူတွေအများအများရှိတဲ့ကြားကထိမနိုင်သိမ့်မရတဲ့တယောက်စနှစ်ယောက်စကလည်းထွက်ပြူလာတာကိုမြင်ကြရတာဖြစ်ပါတယ်အဲ့ဒါလိုထွက်ပြူလာတဲ့တယောက်စနှစ်ယောက်စကျတော့ရေပြင်ပေါ်မှာထွက်လာတဲ့ရေခဲတောင်ကြီးရဲ့ထိပ်ဖျားကလေးပါပင်လယ်ရေအောက်မှာအင်မတန်ကြီးမားတဲ့ဒုထည်ကြီးရှိနေပါတယ်ဒေါက်တာနေဆိုးမောင်ဟာပထမဆုံးထွက်ပြူလာတဲ့ရေခဲတောင်မဟုတ်ပါဘူးသူ့ရှေ့မှာဦးရဲထွတ်ဟာထောင်နန်းဆယ်နှစ်ကြာခံပြီးပါပြီဦးသိန်းစိန်အစိုးရလက်ထက်တုန်းကပြန်ကြားရေးဝန်ကြီးလုပ်ခဲ့တဲ့ဦးရဲထွတ်ဟာဘိုးမင်းအောင်လှိုင်တို့စစ်ကောင်စီကိုညီမျိုးမျိုးနဲ့လှက်ပတ်ဝေဖန်လွန်းလို့2023ခုနှစ်အောက်တိုဘာလ28ရက်နေ့မှာသူ့ကိုဖမ်းဆီးထားခဲ့ပြီးပါပြီဒီဖြစ်တွေကိုမြင်တော့က
ကြတော့1986ခုရေတော်ဘုံကြီးနဲ့ပတ်သက်ပြီးတော့ဘုခင်ညွန့်ပြန်ရေးခဲ့တဲ့ရေးသားချက်တစ်ခုကိုသတိရမိပါတယ်။86ရေတော်ဘုံကြီးအထွတ်ထိပ်ရောက်နေချိန်မှာဘုံနေဝင်းဟာအေဒီလမ်းမှာလက်မှိုက်ချနေပါပြီ။ဘာမှမလုပ်တတ်မကင်တတ်ဖြစ်နေပါပြီ။ဘုခင်ညွန့်တို့ဘိုးစောင်းမောင်တို့ဟာလည်းရန်ကုန်မြို့ထဲတောင်မှရဲရဲမသွားဝင်ကြတော့ဘူးဆိုတာဘုခင်ညွန့်ရဲ့ပြန်ပြောင်းပြောကြားချက်တွေမှာ
quay xong bí lộ bố nê vấn xin yá ổng tỏa gây chá bá rì. Ấn lì mà bố nê vấn ngạ bố xó mong nè bố khinh nhuận lạ trẻ ạ gông thu ạ lại bí lộ ả nà tên nguyện bí lại bá rì. Nào đơn nì mà sức đá ả nà tên chàng chinh chá chá thua lạ rò sức đá ạ tuyên em đàn yên yáy nì rè chê nì rì gù mì yê xá mì rè thập hê gòm rì nè thập hê đá bóng dù ạm yá bí hà tạp xào xúc khóa bí lại chá bá rì. Mìu nì rè gù chào chào lăn lăn nè tên áp yếp hò vô yáo lạ chá rè sức đá đi sức đá rì hà lùa rì gù bê ả nà tên lại nàn chá bá rì. ဘိုးချုပ်ခင်ညောင်းရဲ့အဲ့ဒီပြန်ပြောင်းရေးသားချက်ကိုဖတ်ရတဲ့ဆစ်ဆက်ရှိခေါင်းဆောင်တချို့ဟာမချစ်တင်ခဲ့တဲ့တောက်ခေါက်ကြပါတယ်။သူတို့အဲ့ဒါလောက်အခြေအနေဆိုးနေမှန်သိရင်ငါတို့နည်းနည်းတောင်းထားလိုက်ပါတယ်ကွာ။ငါတို့တောင်းထားလိုက်ရင်သူတို့ပြိုပြီးလို့မချစ်တင်ခဲ့ပြောကြပါတယ်။ရွှေကြောကြီးတွေ့မလားဆိုပြီးတော့လာပေါင်းများစွာတူးလာတဲ့လူတယောက်ဟာရွှေကြောကြီးနဲ့တုံးပေကွာမှာဆက
ွယ်အစည်းဖြစ်နေတော့သူတို့အတွက်မှာအတွင်းကျိတ်လှိုက်စားပြိုကွဲနေတာကိုမရိပ်မိလိုက်လို့ပါပြောချင်တာကလက်ရှိစစ်ကောင်စီဟာအခက်အခဲအကြက်တဲပေါင်းစုံတွေ့နေတဲ့ရိပ်ရောင်လက္ခဏာတွေကိုကျွန်တော်တို့အချင်းချင်းမြင်နေရပါပြီအခုဒေါက်တာနေဆုမောင်တို့ဦးရဲထွတ်တို့အဖြစ်ပြက်တွေကိုကြည့်ရင်ဆဲအုပ်စုအတွက်မှာအတွေးခေါ်လုံးဝပြိုကွဲနေပြီဆိုတဲ့အချက်ကိုတွေ့ရပါတယ်သူတို့လောက်ရဟာမမှန်ကန်တဲ့လောက်ရမတရားတဲ့လောက်ရဆိုတာကိုသိနေလို့သူတို့လူတွေကတောင်မှသီးမခံနိုင်ကြတော့ဘူးဆိုတာကိုဖော်ပြနေပါတယ်သူတို့လောက်ရဟာတိုင်းပြည်အတွက်ဘလို့မှကောင်းချိုးပေးမှာမဟုတ်ဘူးဆိုတဲ့ယုံကြည်မှုပြက်ပြားခြင်းကိုလည်းအထင်သာမြင်နေရပါတယ်ဘိုးချုပ်မင်းအောင်လှိုင်ရဲ့ရက်ဆက်ကြမ်းကြုတ်မှုတွေကိုသူတို့လူတွေကတောင်မှလက်မခံနိုင်တော့ဘူးဆိုတဲ့အချက်ကိုလည်းဖော်ပြနေပါတယ်ဒါကအတွေးခေါ်ပြိုကွဲမှုပါဒါအပြင်စီးရဲနိုင်ငံကြီးပြိုကွဲမှုတွေကိုလည်းတွေ့မြင်နေရပါတယ်စစ်သားတွေတက်ရင်လိုက်ထွက်ပြေးတာတွေတက်ရင်လိုက်လက်နက်ချတာတွေဘိုးချုပ်မင်းအောင်လှိုင်ရာထူးကဆင်းပေးပြီးတော့ဘိုးချုပ်စိုးဝင်းကိုလွှဲပေးပါဆိုတဲ့ပြောဆိုတဲ့နေရာစစ်ရေးနိုင်ငံကြီးပြိုကွဲမှုတွေရဲ့အရေးလက္ခဏာတွေပါစစ်အုပ်စုခေါင်းဆောင်တွေကိုဖမ်းတာစီးတာစစ်ဆေးတာတွေဟာလည်းနိုင်ငံကြီးပြိုကွဲမှုညီညွတ်ရေးပြိုကွဲမှုတွေပါပြည်သူလူထုအနေနဲ့ဇွဲရှိဖို့စိတ်ဓာတ်ကြန့်ခိုင်ဖို့တိတ်အရေးကြီးပါတယ်အခုချိန်ဟာအခက်အခဲတိတ်ကြီးနေပါတယ်ဒါပေမဲ့အောင်မွေးနဲ့လည်းတော်တော်နှီးနေပါပြီအောင်မွေးနီးလေအခက်အခဲကြီးလေဖြစ်တတ်တာဟာထုံးစံပါနောက်ထပ်တစ်ခါရွှေကြောကြီးနဲ့သုံးဘေအကွာမှာပြန်မဆုတ်မိကြဘူးတိတ်ကိုအရေးကြီးတယ်ဆိုတာကိုသတိပေးကြပါရခင်ဗျာ